ညမှာအတန်းယူ channel ကို subscribe လုပ်တာဆို subscribe အများအားလုံးပဲမင်္ဂလာပါတေယုဆောင်စုမြင့်နိုဘဆိုလို့ရှိရင်မိခင်ဖြစ်သူစောင်းလာနှစ်နှစ်ပြည့်နေနေကိုယ်လုံးသူမိခင်ဖြစ်သူဒေါ်တနန်းချူအားရည်စုပြီးတော့ခိုင်နှွေရင်သွေးလေးများကလေးကီဟာတောင်တကုံမှာရှိတဲ့ခိုင်နှွေကီဟာမှာမိခင်အားရည်စုပြီးတော့ကလေးများအထွတ်အလှငွေချက်၃သိန်းချက်တိတိကိုလှူဒန်းခဲ့ပါတယ်ဆက်လက်ပြီးတော့စုမြင့်လို့ပါဆိုလို့ရှိရင်အမေလောကပါလာရခမေတော်ကြီးအားရည်စုပြီးတော့အလှငွေချက်၂သိန်းခွဲချက်ကိုလည်းထပ်မံပြီးတော့လှူဒန်းခဲ့တယ်လို့သိရှိရပါတယ်တေယုဆောင်စုမြင့်လို့ပါဆိုလို့ရှိရင်လက်တလောမှာအချီဖလဲရကုန်တက်တီဇလန်ထွဲကိုကြကြောထောင်းရှိုင်ညကီတီအောင်ထုံးပလဲစတောင်းနဲ့အတူတူပါဝင်တေယုဆောင်ထားသူလည်းဖြစ်ပါတယ်ညမှာအတန်းညူ channel ကို subscribe လုပ်တာဆို subscribe အများအားလုံးပဲမင်္ဂလာပါတေယုဆောင်စုမြင့်လို့ပါဆိုလို့ရှိရင်မိခင်ဖြစ်သူစောင်းလာနှစ်နှစ်ပြည့်နေနေကိုယ်လုံးသူမိခင်ဖြစ်သူဒေါ်တနန်းချူအားရည်စုပြီးတော့ခိုင်နှွေရင်သွေးလေးများကလေးကီဟာတောင်တကုံမှာရှိတဲ့ခိုင်နှွေကီဟာမှာမိခင်အားရည်စုပြီးတော့ကလေးများအထွတ်အလှငွေချက်၃သိန်းချက်တိတိကိုလှူဒန်းခဲ့ပါတယ်ဆက်လက်ပြီးတော့စုမြင့်လို့ပါဆိုလို့ရှိရင်အမေလောကပါလာရခမေတော်ကြီးအားရည်စုပြီးတော့အလှငွေချက်၂သိန်းခွဲချက်ကိုလည်းထပ်မံပြီးတော့လှူဒန်းခဲ့တယ်လို့သိရှိရပါတယ်တေယုဆောင်စုမြင့်လို့ပါဆိုလို့ရှိရင်လက်တလောမှာအချီဖလဲရကုန်တက်တီဇလန်ထွဲကိုကြကြောထောင်းရှာညကီတီအောင်ထုံးပလဲစတဲ့တောင်နဲ့အတူတူပါဝင်တေယုဆောင်ထားသူလည်းဖြစ်ပါတယ်ညမှာအတန်းညူ channel ကို subscribe လုပ်တာဆို subscribe အများအားလုံးပဲမင်္ဂလာပါတေယုဆောင်စုမြင့်လို့ပါဆိုလို့ရှိရင်မိခင်ဖြစ်သူစောင်းလာနှစ်နှစ်ပြည့်နေနေကိုယ်လုံးသူမိခင်ဖြစ်သူဒေါ်တနန်းချူအားရည်စုပြီးတော့ခိုင်နှွေရင်သွေးလေးများကလေးကီဟာတောင်တကုံမှာရှိတဲ့ခိုင်နှွေကီဟာမှာ